အာရခပြည်သူပြည်သားပေါ်တော့အားလုံးကားပါပေါ့။ In the great great ထုံးတော့ရှိတ်စီခေါကုန်းနဲ့ဝါခေါ်လာဆန်ခေါ်ရဲ။ခရိုင်းနဲ့2024ခုနှစ်ဩဂတ်လ7ရက်နေ့အောင်ခါနေ့မှာကျွန်တော်ရိုင်းကန် Princess Media ကနေမိုတာဘဲတိုင်းသားတွေတရုံးဒီကိုစတာထုံးလောင်းတောင်းဆန်ပြီးလောပြဖိုက်ပါရယ်။ဒီနေ့မိုတာဘဲတရုံးဆယ်ကတော့ခါကျွန်တော်ထွန်းဆောင်တဲ့အတူအကျွမ်းရှောင်းထင်းညိုကပရိုဘာဘီလာပေါ်စပါ။ဟုတ်ပါရယ်မရှောင်းထင်းညိုဒီနေ့မိုတာဘဲမှာနောက်ထပ်ကြတာပေါ့ပရီတော့တရုံးဒီကတော့ခါတိတ်သူများနဲ့ကနေစိတ်ဆောင်နေတဲ့ဒူရာဟင်လာတွေအောင်မလာမှုတိပေါ်ဂုံပရုလောဂုံပရုစကတိပြီးပေါ်လာခဲ့တဲ့အဖွေစီဒီနဲ့လူပေါက်ကိုတယောက်ရှောင်းစီတဲ့ကိုဂျေဇူးထူတိုင်းတော့ညီနောင်မမိတ်သွေးဘရုဆလိုက်တဲ့တောင်းဂျင်းဒလီမှာစိတ်ကိုစီရေဌာနဆေရာပူပေါ်ခွေနဲ့စိတ်တဒီကတော့အရှောင်းရှောင်းပရိုင်လိုင်းပေကံမှုတိဖိပေါ်တဲ့တောင်းနဲ့စိတ်တွေတမလို့လုံးကိုစိတ်ကိုစီတိုင်စုဂရိုဒီနဲ့ခိုင်ကနေတဲ့တောင်းဒီဖိပါတယ်မရှန်ညိုဘောက်ကိုရောင်းနေတဲ့ပြေပါတောင်းဒီကိုလေတစ်ခါလောက်ပရိုဘရပြပါလောဟုတ်ပါရဲ့ကိုထဆရာတို့ကျွန်မတရားရင်းနေပြပါတော်ရီကတော့ခါနိုချိုနဲ့တီပေါ်ရောမှာစိုက်ကောက်စီတဲနဲ့တီအန်လေရောကမှာတိုက်ပွေတီဆဲလို့ဖိုက်ပွားနေပြီးခင်စိုက်ကောက်စီတဲကလီဂွန်နဲ့ဆေးရက်ခင်တိုက်ခဲခါလို့တီဟီရပါရင်ထဲနိုင်ငံမှာတောင်ပေါ်ကျောင်းတစ်ခုမှာပောက်ဝင်မှုဖိုက်ပွားခါလို့မြန်မာနှစ်ယောက်တီဆုံလာပြီးခင်ခနဲ့ယောက်တန်ရာရီခါပါရင်နျူကလ িয়ার ပြည်စီနဲ့ရှိုဝဲရှဲဒီကိုလွှဲပြောဖို့တော့ဩစတြီးယားအမေရိကန်နဲ့ဗီဒင်ရောကလမ်မရီထုတ်ဆိုတဲ့တန်းတွေပြနောက်ထပ်အစဲတောင်းတွေမှာပြပါပြီးလာပါပါရင်ကိုထွန်းဆောင်မတရားဟိနေပြီးတော့တော်တော်လေးကိုအယောင်ဆုံးနေတဲ့ probability ချမော်ရီကောပါမြန်မာရှင်ညိုတိုက်သူများနှိုက်ခနဲစိတ်ဆောင်နေတဲ့ဒူရာဟင်လာရဲ့အောင်မလာမှုတွေပေါ်ဂုံပရုလောဂုံပရုစကားဒီပီပိုဂိုင်းတွေအဖွေစီဒီနဲ့လူပေါက်ကိုတယောက်ရှုံးစီတဲ့ကိုကျေးဇူးတောင်တော့ညီနောင်မမိတ်သွေးဘရုဆိုတဲ့တော်မောင်ကိုကန်းတောင်းနဲ့ရခိုင်အဖွေစီရောပါဝါရီညီနောင်မမိတ်သွေးတိုက်သူများနှိုက်ခနဲစိတ်ဆောင်နေတဲ့ဒူရာဟင်လာခါရီအောင်မရမုံမရိုသင်းတိုက်ပွဲတော့ပေါ်ဂွန်ပရုလာဒီပီပိုဂိုင်တဲ့အဖွဲ့စီအသီးသီးနဲ့ဂွန်ပရုစကားဒီပါဘီဂိုင်တဲ့လူပေါက်ကိုအသီးသီးတော့ကိုဂျေဇူးထူတောင်တော့ညီနောင်မမိတ်သွန်ပွဲကဩဂတ်လဆင်းတဲ့နေ့မှာထောက်ပြန်ပါလေထောက်ပြန်ချက်မှာကိုကန်းတောင်းနဲ့ရခိုင်ပွဲစီတို့ပါဝင်တဲ့ညီနောင်မမိတ်သွန်ပွဲတိုက်သူများနှိုက်ခနဲစိတ်ဆောင်နေတဲ့ဒူရာဟင်လာခါရီအောင်မရမုံမရိုသင်းတိုက်ပွဲတော့ပေါ်ဂွန်ပရုလာဒီပီပိုလာဂိုင်တဲ့အဖွဲ့စီအသီးသီးနဲ့ကွန်ပရုစကပါပီကိုင်းတဲ့လူပေါက်ကိုအသီးသီးတော့ကိုဂျေဇူးအထူးတောင်းပါတယ်လို့ဆိုပါရီယောင်ဘရောင်းမီမီရိုစိတ်ဆောင်နေတဲ့သူမီမီရိုအဖွဲ့စီတော့ကိုထောက်ခံအော်ပီကိုင်းတဲ့အဖိနှိုက်ခံမရမပရီသူလူသူဒရိုက်လုံးကိုလည်းလေးနေစွာကွန်ပရုဂျေဇူးတောင်းပါတော့နေမီမီရိုအဖွဲ့စီသုံးဖွဲ့အနေနဲ့မီမီရိုဤစိတ်ဆောင်နေရီမန်ရှဲလက်ကျန်ဒီနဲ့အဖိနှိုက်ခံမရမပရီသူလူသူဒရိုက်လုံးလူလော့ရီနိုင်ငံရေးရီမန်ရှဲဒီကိုအကောင့်ထေပိုလာစီတွေအတွက်တသွေးတွေတသားတွေအတူဟိနီဘာဂရော့ကိုလည်းဒီကျေးဇူးတင်လာတဲ့ဒူထိုင်းမန် CBI ဘာကတော့လေညီနောင်မမိတ်သွေးထောက်နိုင်ချက်မှာဖော်ပြထားပါတယ်။ဆယ်လီဘရီကကျင်းတလီမှာစိတ်ကုတ်စီရေဌာနဆေရာပူပေါ်ခွေနဲ့စိတ်တာဒီကောအရှောင်းရှောင်းပရိုင်လိုင်းပိတ်ခမ်းမှုဖိတ်ပွားတဲ့တရမောင်းတိတ်ပွေဒီအပလောင်းထန်ဖိတ်ပွားနေတဲ့ဂွားမလို့နဲ့ကျင်းတလီမျိုးမှာဩဂတ်လစစ်တရနေကတိတ်ပွေတော်ကထွဲပြီးလာတဲ့စိတ်ကုတ်စီရေဌာနဆေရာပူပေါ်ခွေကိုစိတ်တာဒီကလိမ့်လံပိတ်ခမ်းစီမှာအရှောင်းရှောင်းပရိုင်လိုင်းပိတ်ခမ်းမှုဖိတ်ပွားခဲ့တယ်လို့သိရပါတယ်။ပရိစင်မဩဂတ်လစစ်တရနေ့ညစာဘက်ကတိတ်ပူဒီတွန်းကကရောင်းလိုင်းထွဲပြီးလာခဲ့တဲ့စိတ်ကုတ်စီရေဌာနဆေးရာဝိုင်းနေဒီကိုထွေအောင်ယူနာကစားနေတဲ့စိတ်ကုတ်စီစစ်တပ်ဒီကဒီနေ့နဲ့လိမ့်လံပိတ်ခဲ့ကြတယ်လို့သိရပါတယ်။ရောင်နောက်ရောင်စိတ်ကုတ်စီတိုက်ပွဲအရှောင်းရှောင်းနာရီခွေလာပရိုင်လန်ပိတ်ခဲ့ခါစမှာရောင်ထေကတိုက်ပွဲနှိပ်စလာတည်ဆွန်လာပြီးခင်တရှိုးထိခဲ့တဲ့ရိုင်းကကောဂျင်းဒလင်ဒေတာခန်ဒီယာကအာရကန်ပရင်ဆက်စ်မီဒီယာတို့ပြောဆိုပါတယ်။လန်ယောင်တန်ရိုင်းကရဲ့စိတ်ကုတ်စီတိုက်ပွဲဒီကိုဝါမလို့စီရုံတို့ပို့ဆောင်တော့လေတရားပါလေလဟင်ယောင်တေကဒန်ရိုင်းကားရဲ့စိတ်ကုတ်စီတိုက်ပွန်ဒီကိုဝါမလို့စီရုံတို့ပို့ဆောင်တော့လေတရားပါလေရခိုင်မတိုက်ပွေဒီတွန်ရှုံးနေမနာခွေးပြီးပဲပြီးထွဲပြီးနေရတဲ့စိတ်ရှင်စိတ်ကုတ်စီတိုက်ပွန်ဒီဆိုအပရိမေပြည်သူတို့ကိုပိတ်ခတ်တိုက်ပွဲဆောင်ဘရောင်ဒီကိုပဲသူတို့ရှောင်းရှောင်းမကရာမကရာပရန်လန်ပိတ်ခတ်မှုတွေဖရိုက်ဘောလုံးဟင်းနေဆိုတော့အသက်သီဆုံးဒန်ရိုင်းမွန်ဒီဖရိုက်ဘောလုံးဟင်းနေရဆိုလေဖရိုက်ပါလေဆယ်လီဘရီကစိတ်တွေတမလို့လုံးကိုစိတ်ကုတ်စီဖိုင်ဆူဂရိုဒီနဲ့ခံကနေတယ်တရမောင်စိတ်တွေမလို့ခံဒီဘရောင်းမလို့ပိုင်ဝန်းညောင်ဟိရာဒစီဂျိုကဒေတာခန်ဒီကိုလူသားတိတ်ကဖရိုက်ဖန်စီပြီးခေမလို့ဒီမှာပိုက်လောက်တော့စိတ်ကုတ်စီတော့လဲဟင်းစိတ်တွေမလို့ကိုပိုက်လို့ဖိုင်ဆူဂရိုဒီနဲ့ခံကနေကြတော့သိရပါတယ်စိတ်တွေမလို့ကိုအားရခတိုက်တော့တိုက်ခေလာဖို့ကိုကရောက်ကီတန်ဖဲကြနေတယ်စိတ်ကုတ်စီတော့ဂျွန်လာတော့ငါမောင်ဆာလို့စိတ်တွေမလို့ပိုင်ဝန်းညောင်ဟိရာဒစီဂျိုကဒေတာခန်ဒီနေဒီကိုဖျက်ဆီးမနာစိတ်တွေမလို့ထေသောလူသားတိတ်ကဖဲအတောင်းအမတိုက်သွန်းခါဆောင်ဖဲပါရီယောင်ဘရောင်းမရိုပိုင်ဝင်ကြပါလေမရီမရိုမိတ်ဒီအထိုက်တိုက်ထော်တော်တွေပဲလိုင်းပါလေ
မကရာသိင်္ဂါငါရန်ကုန်ကတောင်ပေါ်နိုင်စီနေစိတ်တွေမလို့တော့ပို့ချော်တော့တယ်ကွန်ကရစ်တိုက်ဒီစိုက်တော့တိုက်ဒီဖိုင်စုကြော်ဒီဘီလမ်းမီဒီနဲ့မြို့ကိုပိုက်ပနာခရင်ကနေလို့နေသားခန်ကြီးကအခိုင်မာပို့ဆိုပါတယ်ယောင်ဘရောင်းယောင်တိုင်စုကြော်ဒီမှာလီယက်ဆက်တာအော်ဒီကိုပါလွှဲဖို့လှုပ်ဆောင်နေလို့ဆိုပါတယ်ရခိုင်ကမြို့အဒီကိုအရှင်အဟုန်နဲ့လဲလွှမ်းနေရတဲ့စိတ်ကိုစီဆုံးရခိုင်ပြည်ကိုမကရာခံလဲလွှမ်းပြရဖို့လို့ကရိုသိနေကြတော့သူတို့ထင်ချွန်တော်တဲ့နောက်ဆုံးလက်ကျန်မြို့ဒီမကြစီအတွက်လိုင်းနနာဒီကိုပိုက်ဆုမနာဒေတာခိုင်ဒီကိုလူသားဒိတ်ကဗရိတ်မရာဒီအတွန်းပိုက်လောက်ထစံနဲ့မသမာရင်းနေမျိုးစုံကိုသုံးပေါ်စီစေလို့ဟင်းနေကိုလည်းသိဟင်ရပါသည်ကောဘာကိုထွန်းကြောကျမ်းမတရားဝင်းနေပြပါတဲ့တိုင်းကနိုချိုနဲ့သီမိုရိုမှာစိုက်ကုတ်စီတဲနဲ့တီအန်လီရိုဂရမှာတဲဝတီဆယ်လိုဖရိတ်ပွားနေပြီးခေစိုက်ကုတ်စီတဲကလီကွန်နဲ့ဆေးချဲခင်တက်ခဲကရဲ့တဲ့တိုင်းစားချင်ပါရဲ့တောပြည်နှုတ်ချုံမျိုးနဲ့တီးပေါ်မျိုးနေုံမှာတိုက်သူများနိုင်ငံတိုင်းစိုက်ဆောင်ရေးအပိုင်းတိုင်းလေးစီချဲရမြောင်နေဖရိုင်အော်ကက်စတရာစီတရာနီမှာစိုက်ကိုစီတန်းနဲ့တောင်းတမ်ဒေါ်ဒီအန်လီရိုဂရမ်မှာတဲဝတီဆယ်လိုဖရိုက်ပွားနေပြီးကစိုက်ကိုစီတဲကလီကွန်နဲ့ဆေးချဲခင်တက်ခဲခါလို့ဒီအန်လီထုတ်ပြန်ကြရတရားပါရင်နှုတ်ချုံမျိုးနေဟီတောခိုင်းနဲ့မမ်မတိုကျွတ်အာမှာစိုက်ကိုစီတန်းနဲ့တီအန်လီရိုဂရမ်မှာတဲဝီဒီဆဲလိုဖိုက်ပွားနေပြီးကတောခန့်ရာဟီစိုက်ကုတ်စီတိုင်ကိုအာ၌တဲ့မမ်မတော်ကျွာဟီတမ်မကိုစီကိုလဲအောင်ခိုင်ကင်မရာသွန်အာ၌တဲ့အဟိမြောက်ဘက်တိတ်စိုက်ဌာနချုံလဲအောင်ခိုင်ကင်မရာသွန်အာ၌စင်ကတဲ့အလီဘက်တိတ်စိုက်ဌာနချုံလဲအောင်ခိုင်ကင်မရာသွန်အာခရာတန်နဲ့တဲဝီဖိုက်ပွားခါလေဆိုရင်နိုချုံမျိုးတွေကတဲဝီဒီအတော့မှာစိုက်ကုတ်စီတဲကကျက်ဖိုင်တန်းနဲ့တုံးကင်းဝမ်တွေးထောက်ပေါ်လျင်နဲ့တုံးကင်းပုံတိနှိုင်းစင်လာတော့ကေရှာခါလို့လေဆိုရယ်ယော့ဘရောင်းတီဘောမျိုးကြီးခလာယာနှိုင်းစင်သုံးတက်စကန်မှာလေတဲပူဒီဆယ်လိုဖိုက်ပွားနေပြီးကစိုက်ကုတ်စီတဲကဝမ်တွေးထောက်ပေါ်လျင်နဲ့စိနိုင်ကင်းပုံရှိုက်စင်ကလုံးကေရှာခါရယ်ဘရောင်းစိုက်ကုတ်စီတဲမော်ဒီအတော်လေဝမ်တွေးလျင်နဲ့ငော့ကင်ထောက်ပေါ်ပြစီတီလာတော့ကေရှာပိခါလို့လေတီဟီရပါရယ်နောက်ထပ်အနေနဲ့ကတော့ခါထိုင်းနိုင်ငံမှာတောင်ပေါ်ကျတို့ကိုပေါင်ဝင်မှုဖိုက်ပွားခါလို့မြန်မာနိုင်ငံသီးဆုံးလာပြီးခဏရောက်တန်းလာလို့ဒီရပါရင်ထိုင်းနိုင်ငံရူတရခရီဘန်စံမျိုးဇနန်ရှယ်ရာအုပ်စုခရောက်မာဟိရဲ့တောင်ပေါ်ကျတို့ကိုမှာအလုံးသမားရဲ့လုံလုံနေရှင်မှာပေါင်ဝင်မှုတစ်ခုဖိုက်ပွားခါလို့မြန်မာနိုင်ငံသီးဆုံးခါမနာခဏရောက်တန်းရိုင်းခါပါရင်ဩဂတ်လ9ရက်ကအလုံးသမားရဲ့လုံလုံနေရှင်မှာပေါင်ဝင်မှုဖိုက်ပွားခါပြီးကယောပရိစင်ကတော့ခါဆလိတ်တောက်ပြီးကဆလိတ်ကိုပိုက်လိုက်ရတဲ့အတွင်းဒီကုပဲမလိုအပ်ပေပောက်ကွေးမိလိုမှုဖိုက်ဝါခါစာဖဲ့ရလို့အလုံးသမားရေလှုံရှားသူဦးမူကောကဆိုရယ်ယောပောက်ကွေးမှုကတီဆုံခါသူတွေကတော့ခါအတန်းနှိုင်းစင်နိုင်နဲ့အတန်းနှိုင်းစင်ကနေရီမြန်မာလုံသားနှစ်ယောက်စွာအခန်းဖိုက်တဲ့နေရာမှာပါပွေးချောင်းပြီးတီဆုံခါပါရယ်ယောဘရောင်းဒန်ရိုင်းသူခဏယောက်ထေကတယောက်ကတော့ခါစွန့်ရရဲခင်းနေမှာဟိပိကေသူတို့ဒီကိုလူမှုကေစီအဖွေဒီကအယုဒ္ဓယာဆင်းုံတို့ပို့ဆောင်ထားလို့လေတီဟီရပါရင်ပောက်ကွေးမှုကောင်တီးဆုံးသူတွေနဲ့ဒန်ရိုင်းသူတွေကိုနဲ့နာကြရဖို့တော့မြန်မာလူမှုအသံဝင်ကလည်းအကူအညီပေးစီဆောင်ရလို့အလုံးသမားတွေလှုပ်ရှားသူကဆိုရယ်ကွန်ခွိုင်းနိုင်တော်ရစီခရောင်းနိုင်ဇူလိုင်တဝင်းကလည်းဒီကိုပောက်ကွေးမှုဖိုက်ပွားခါရဲ့တောင်ပေါ်ကျော်လောင်းကန်းခွန်မှာပောက်ကွေးမှုတကင်ဖိုက်ပွားခါလို့လုံသားလျောက်တီးဆုံးခါပါတဲ့ဆလဘီကင်နျူကလ িয়ার ပြည်စီနဲ့ရှိုဝဲရှဲလေးကိုလွှဲပြဖို့တော့ဩစတြီးယားအမေရိကန်နဲ့ဗီတန်ရိုးဇော်လမ်မရီထွေးတဲ့တောင်ကိုလေပရိုဗိုက်ဆောင်ပါတယ်ဩစတြီးယားရီတဲ့ဇော်နျူကလ িয়ার စွန့်ရင်သုံးရင်းငေါတံဘော်ဒီကိုတူရှင်ဖို့တော့နျူကလ িয়ার ပြည်စီနဲ့ရှိုဝဲရှဲလေးကိုလွှဲပြပြီးဖို့တော့ဩစတြီးယားဇော်အမေရိကန်ဗီတန်ရိုးနဲ့သဖို့တူချက်စာချုပ်ကိုဩဂတ်လ10ရက်နေ့မှာလမ်မရီထွေးခါပါတယ်ရောသဖို့ယူချက်စာချုပ်ကိုလမ်မရီထိုးပြီးနောက်မှာဩစတြီးယားပါလီမန်မှာတောင်းတအတည်ပြုခဲ့ပြီးခင်ဩစတြီးယားရီထဲမှာနျူကလ িয়ার စွန့်ရင်သုံးယူငုံတောင်းပေါ်ဒီဝေယူဖို့ရာဟီဖို့အတော်လဲတောင်းတခါရလို့ဩစတြီးယားတာဝန်ရှိသူတွေကပြောကြားထားပါတယ်သဖို့ဒူချက်စာချုပ်မှာကုန်ခွင့်2020တခုနိုင်ကရာဟီထားရီဩဂတ်လွန်ခွင့်ရဲ့သဖို့ဒူချက်စာချုပ်ထေကတစိမ့်တပိတ်ဖိုက်ပြီးခင်အမေရိကန်နဲ့ဗီတန်ရိုး၏နျူကလ িয়ার ပြည်စီတီနိပညာရေးကိုမျှဝေပြီးဖို့ဖိုက်ပနာရုံးကုန်တောင်ပေါ်ဒီတည်ဆောက်လောက်ဖို့လေဖိုက်ပါရီယော့ဘရောင်းဩစတြီးယားကိုပြီးဖို့နျူကလ িয়ার ပြည်စီတီကနေဖိုက်ပွားလာတဲ့အန်ရီတီယတ်တော့ဩစတြီးယားကတာဝန်ယူဖို့ဖိုက်ပနာရီဒီယိုသက်တူကွာပက်စီတီကိုသုံးလို့စားနေဆိုဖီပက်စီတီအတော်လဲတာဝန်ယူဖို့ဖိုက်တယ်လို့ဩစတြေးလျတာဝန်ရှိလူတွေက sorry တော့ယမရှာနေညိုဂုဒ္ဓကမာတော့ကျွန်တော်တို့အာကဇာတရောင်းဒီဖက်ကိုလှည့်ပြီးခဲ့ပါမယ်ဒူဒန်ရာဂရောင်းတိုမီယာဆိုရက်သဘန်မြတ်စွာနောက်ယူရဖို့လို့အာရီတာဘလုဆိုလိုက်တဲ့တဲ့နောက်မှာ
ဒူဒနာဂရန်အဆောင်၏ဂျပန်လယ်ရီဆောင်နောက်တန်းဇာသမားတိုမီယာဆူဇော်ရက်သဘတ်မြတ်စွာနော်ယူရာဘောလိုအာစနီနေဘရာအာရီဒါကတလောင်းလာနီမှာအတေပရိုပရိုဂရမ်ပါတယ်အာစနီတောင်တွဲရှိုက်စစ်သွမွေးကစားပြီးထားတယ်အသက်25နှစ်ရဲ့တိုမီယာဆူဇော်ဘရီကာရဲ့ဘက်ကအမေရိကန်မှာကစားခဲ့တဲ့ရာဒီဂရိုခရီးစဉ်ဝင်းမှာဒူဒနာတိုင်းကဆော်ဖိုက်ပါတယ်ကံမကုတ်စွာနဲ့တိုမီယာဆူဒန်ရာရလာပါတယ်အနေဆုံးတော့ကရက်သဘတ်စကေဂရာနော်ယူရာဘောလိုအာရီဒါကပရိုဆူကဆော်ဖိုက်ပါတယ်ဘရီကာရီရာဒီပရီမီယာလိမာဒုတိယနေရာတိုင်းကရဲ့အာစနီသောသောလာဖိုဘိုက်စနေနေဝော့ဘာဟန်တန်သောတဲ့အင်ကွမ်မာပရီမီယာလိပွဲကိုစတင်စရာဖို့ဖိုက်ပါရယ်နောက်ထပ်အနေနဲ့ကတော့ကအာဂျီရီးနားကိုသမားယူလီနဲ့မာဆေသောသုံးလိုက်စာချုပ်ရှုံးဆောင်ရေးတရားနဲ့ဆက်ရမှာရယ်အေဂျဲသောကအာဂျီရီးနားကိုသမားယူလီကိုပရိုအေဂျင့်ယူသုံးတဲ့နဲ့သုံးလိုက်စာချုပ်ရှုံးဆောင်လိုက်ရလို့မာဆေသောဘက်ကတဲဝမ်တီးပြုတ်ကျင်ညာလိုက်ကြပါဒီကုပ္ပယ်မာဆေတောင်းကြီးကိုပရိုခရာလိုဝန်တာမိပါရယ်အတောင်းလေးတို့လက်တကစားရဲ့ပွေးစင်တိကိုလည်းမဆောင်နေပါရလို့ယူလီကဆိုရယ်ကိုသမားယူလီစွာလက်ဤမှာဆေတောင်းမှနောက်ဆုံးခေါ်ယူထားတဲ့ကစားသမားလေးလေးဖဲပါရယ်အသက်30နှစ်နဲ့ရယ်အာဂျီရီးနားကိုသမားယူလီစွာ2022ခုနှစ်ကဖီဘာကဘာဖလားမှာအာဂျီရီးနားအတောင်းကိုဆူပလာဆွဲခုနယ်ကိုပေါဝါဆွဲဆော်ပြီးခါပါတဲ့ယကွန်လေးကစားသမားနက်တိုကိုယူရိုသန်ခရော့စင်နဲ့ရှက်စီတောင်းခေါ်လိုက်တဲ့တရမောင်ရှက်စီတန်စွာဝေါ်ပဟိုင်တန်တောင်းကွန်လစ်ဇက်မာပက်ဒရိုနက်တဂိုပရိုရီဂရီယူရိုတန်ခရော့စီဘရာအပိုဆုဂရီသုံးတန်းနဲ့အဘရီဒတ်ခွေလိုက်တယ်လို့သိရပါတယ်ရှက်စီတန်နေနဲ့ကွန်လစ်ဇက်မာပက်ဒရိုနက်တဘရာအက်သလက်တီကိုမန်ဒရက်တောင်းတိုက်စင်မှုအိုမိုရိုဒီဝန်နဲ့ဂျပန်တောင်းကိုသမားမိုက်ကီဘန်နာရောကိုပါခွေယူဖို့စိတ်ဝင်စားနေတယ်လို့သိရပါတယ်ကျွန်တော်စွာအေးတောင်းကိုရောက်ဖို့မနေကရူဇာခါရပါတယ်ရှက်စီတန်မှာကစားကွန်ရောက်ဖို့ဖိလို့ဂဂုတ်ပြုံအောင်မိပါတယ်အသောင်းတွေအကုန်ဆုံးပဲကိုကရူဇာလာပါဖို့လို့ပက်ဒရိုနက်တိုကအင်တာဗျူးတစ်ခုမှာပြောဆိုခါပါရီအသက်20နှစ်နဲ့ရေကွန်လစ်ဇက်သမားပက်ဒရိုနက်တိုဆိုဝေါ်ဘာဟန်တန်အသောင်းနဲ့ငေါနိဂရာဖရိုင်တန်ကာဘရီကင်အသောင်းတွေပရိတ်ဝိဇုံဒရာ35ဝေကဇက်ထဲမှာဆီလီကိုတောင်းယူပြီးခါတယ်လို့သိနေရပါတယ်ဟုတ်ပါရယ်တတောင်းဒီကိုကျွမ်းရှောင်းရီနုနဲ့အတူကိုထွန်းဆောင်ကပြောပါပြီးခါကြပါArgen Business Media ကထောင်းလောင်းတာဆက်ပြီးနေစီစီလေးကို Motorbike ဆိုင်နိုင်တဲ့ညစာပိုင်ဆိုင်ရာရုံးမှာ Facebook, YouTube, Telegram ဆိုင်နိုင်တဲ့ Google Podcast မှာလည်းဝါရောင်းနှထုတ်နေပြီးခင် Android Media တော့ Argen Business Media Application ကိုလည်း Google Play Store မှာ Download လုပ်နိုင်တော့ထွန်ရယ်အားရခပိသူပိသားပေါ့အခုလည်းဟင်း Group Training ရည်အခဲအခဲဂျန်ဒီဒီကိုတဒူရောင်းဆိုင်ဂျူဖက်နေပြီးခင်တာယာလာပါရည်အားရခနေကန်တို့ကိုအယောင်ဆုံးပိုင်ဆိုင်နေကြပါစီကြောကျွန်တော်တို့အရင်က Princess Media ညင်ကိုမောင်နှမတီကစူတောင်းလိုက်တာပေါ်တိုင်းပါတယ်။ဆောင်းမြော်အော်ဘီနာထောက်ပြီးခါခဲ့နေတွဲလေးကျေးဇူးမြတ်ကြီးတောင်းပါတယ်။